好，签名。စာပလင်မြောင်နဲ့တကြုံဆန်းအပိုင်သုံးတိုင်းဆရာချပြန်ကဝင်ရောက်ပြီးကျုပ်တို့သွားရမယ့်လမ်းကခက်ခဲကြံတန်းပြီးအန္တရာယ်များတယ်ဆိုတာမှန်ပါတယ်ချပါမိမဲ့ဒီခီးလမ်းမှာမဟင်းသာဟာအရေးပါတဲ့ခန္ဓာကနေပါဝင်ကားပြရမှာသိကြတယ်ဘာလို့လဲဆိုတော့မိမတွေရဲ့ချောမောလာပါခြင်းနုနယ်ပြုတ်ပြခြင်းမိုးရမာယာချွေဝခြင်းဆိုတဲ့အရေးချွင်းတွေနဲ့အတ္တမန်ကျောမှာအသုံးချရမယ်ဆိုတာကျုပ်သိချသိနေတယ်။အဲ့ဒီခါမှာဂျေဟောကြီးကဝင်ရောက်ပြီးကျုပ်တို့အတ္တမန်ကျုံးကိုသွားဖို့ဘယ်လိုစီစဉ်ထားသလဲ?ဆက်လေတွေပါလေ၊ငားရအောင်ပါလား?အဲ့ဒီခါမှာကိုချိန်ခွင်ကဆက်လေငားလို့မဖြစ်ဘူး။ကျုပ်တို့အားလုံးအတ္တမန်ကျုံးကိုလူစုခွဲပြီးကိုနီးကိုဟန်နဲ့အရောက်သွားမှာဖြစ်မယ်။ကျုပ်တို့တစုတဝေးတည်းသွားရင်ကျုံးလုံးကျုံရေးဖွဲကလူတွေတတိပြုမိသွားလိမ့်မယ်။ဒီကိစ္စကိုတော့အေးအေးဆေးဆေးမှတိုင်မင်ကြတာပေါ့အဲ့ဒီခါမှာရှောင်းမင်းကကိုချိန်ခွင်ရဲ့နေကိုရှောင်းလာတယ်လောလောဆယ်ကျုပ်တို့နေထိုင်ဖို့နေရာတစ်ခုကိုတော့ကိုချိန်ခွင်စီစဉ်ထားအောင်ရတယ်ကိုချိန်ခွင်ကခေါင်းငိန်နေဟုတ်ပါလေမနေ့အာယုံတက်ချင်ရောက်တာနဲ့ငမိုးရိတ်ချောင်းရိုးအတိုင်းအနောက်ဘက်ကိုရှောင်းသွားရင်တိုင်းကျော်လို့အမိပေးထားတဲ့တမန်ကြီးတစ်စီးတွေ့လိမ့်မယ်ဒီတမန်ကြီးမှာကျုပ်တို့ခဏနေပြီးရှေ့ဆက်ရမယ့်ခရီးကိုတိုင်မင်ကြမယ်တိုင်းဆရာကြပြန်ကအိမ်ဟိုအိမ်အောင်ကြီးရဲ့ပြတင်းပေါက်မှာကောင်းခင်ကိုမော်ကြည့်တယ်။ရှောင်းနေလာတော့မယ်။ကျုပ်တို့သွားဖို့တင်ပြီ။၎င်းတို့အားလုံးကလှုပ်လှုပ်ရွရွဖြစ်ကုန်တယ်။မဟင်းသာကကပိုကယိုဖြစ်နေတဲ့သူမရဲ့လုံချီကိုပြင်ဝစ်တယ်။တိုင်းဆရာကြပြန်ကမျက်အုပ်ထုပ်ကြီးကိုချုပ်ပြီးနောက်ကျောမှာလွယ်တိုင်းပြီးအိမ်ထဲမှာထွက်ခွာရန်ပြင်တယ်။အဲဒီခါမှာကိုချိန်ဝင်ကမျက်မှောင်ကြုံပြီးခေါင်းရန်နေ။ကျုပ်တို့ဒီတိုင်းထွက်သွားလို့မဖြစ်ဘူး။နောက်ကျောင်းရှင်ခဲ့မှာဖြစ်မယ်။ရှောင်းမင်းကိုကြည့်တယ်။ရှောင်းမင်းကသဘောပေါက်ဟန်နဲ့ခေါင်းငိတ်ပြီးအိမ်ဟိုကြီးရဲ့ပစ္စည်းအပြိုပြတ်ချာမှပုံအောင်နေတဲ့လက်မျက်စိရှိရာကိုရှောက်သွားပြီးခေါင်းမှဂိုင်ဆွဲတယ်။လက်မျက်စိက၎င်းထံကိုဦးတည်လျှောက်လာနေတဲ့ရှောင်းမင်းကိုခုခံရန်ပြင်ဆင်တော်လဲအချိန်မှမီပါ။ရှောင်းမင်းကလက်မျက်စိကိုချုပ်ကင်ပြီးလူများရှေ့ကိုခေါ်လာခဲ့တယ်။ငါတို့အုပ်စုကိုဘာအောင်မေလို့လဲ။ငါတို့ရှေ့မှာမင်းလိုကောင်လေးမပြောနဲ့ကျွတ်ကောင်တောင်လော့အောင်ပုံလို့မရဘူးကိုချိန်ခွင်ကလက်မျက်စိကိုကြည့်ပြီးတပြင်းချတယ်ငါတို့ပြောတဲ့စကားကိုချောင်းနှားထောင်နေတာဘသူများအောင်မိတယ်အရွယ်ငယ်တလောက်ရန်ကုန်မြို့မှာနာမည်ကြီးနေတဲ့လက်မျက်စိပါလားကပ္ပရာကြီးတတူကရည်တယ်ဒီကောင်လေးမှာမိုးရေရွာနေတဲ့ညတညမှာမင်းအတွက်အတော်အဖိုးတန်တဲ့တင်းတပုတ်ရမှာပဲဒါပေမဲ့ငါတို့အကြောင်းကိုအာနာပိုင်းနေသိလို့မဖြစ်ဘူးကွာဒါကြောင့်မင်းကိုပါစပ်ပေးရမှာပဲအဲဒီကမှာလက်မျက်စိကအသက်အန္တရာယ်ကိုစိုးရိမ်သွားပြီးမျက်စိမျက်နှာပြတ်သွားတယ်။မလုပ်ပါနဲ့ဗျာ။ခမည်းတော်ကြောင့်ကိုဘာမှမပြောဘူးလို့ကြောက်ကြတိပေးပါလေ။တရုတ်ဘင်းသားရှောင်းမင်းကခေါင်းခါတယ်။မင်းစကားကိုငါတို့ကဘယ်လိုလုပ်ရအောင်မှာလဲ။အဲဒီကမှာလက်မျက်စိကအထိတ်တလန့်နဲ့ယုံပါဗျာ။ကြောက်ကြတိပေးပါလေ။ဒီကြောင်းတွေကိုမပေါက်ကြားစေရပါဘူး။တိုင်းဆရာကြပြန်ကအနည်းကိုရောက်ရှိလာပြီးလက်မျက်စိရဲ့လက်ကိုချုပ်ကင်လိုက်တယ်။ငါတို့အကြောင်းတွေလှည့်ဝတ်ထားဖို့တည်အေးကြည့်တယ်။ဒီတဲ့င်းဖောက်ကြသွားရင်အတ္တပံကျောမှာတင်မင်းကတဲ့ဝါတဲ့ကိုဝင်တယ်လို့ဖြစ်သွားလိမ့်မယ်။သူ့ကိုရှင်းပြမှာဖြစ်မယ်။လေမျိုးကိုလဝတ်ဆောင်နဲ့ခုတ်ရန်ချိန်ရွယ်လိုက်တယ်။အဲဒီခါမှာကိုချိန်ခွင်ကလက်ကားတယ်။ခဏနေကြပါအောင်ဗျာ။အလင်းမလိုပါနဲ့။လက်မျက်စိကိုရှင်းဖို့နီးလန့်ရှိပါတယ်။ဒီကောင်လေးအကြောင်းကြောက်ကောင်းကောင်းသိတယ်။သူဟာတည်င်းတပုတ်ကိုရောင်းပြီးရင်အလွန်တစ္ဆာရှိတယ်။အဲ့ဒီတည်င်းကိုနောက်လူတယောက်ကိုဘယ်တော့မှထမ်းမရောင်းတော့ဘူး။ဒီတော့ကျုပ်တို့ကဒီနည်းညတည်င်းကိုသူ့စီကပတ်စံပေးပြီးဝယ်ယူလိုက်ရင်ပြီးသွားပါပြီ။အဲ့ဒီခါမှာလက်မျက်စီကဂမန်းကရန်ဝင်ရောက်ပြီ။ဟုတ်ပါလေဗျာ။ကျွန်တော်စီကပတ်စံပေးပြီးဝယ်လိုက်ရင်ပြီးပါပြီ။စိတ်လက်မှန်ပါမလုပ်ကြပါနဲ့။အဲ့ဒီခါမှာကပ္ပရာကြီးတတူကနှာခေါင်းချုံနေ။အမေမင်းစီကတည်င်းကိုပတ်စံပေးပြီးဝယ်ရအောင်မယ်ဟုတ်လား။ကြလဲကြတဲ့ကောင်ကွာနေပါအောင်မင်းကဒီတဲ့င်းကိုပတ်စံဘလောက်တောင်းပါလဲကိုတက်တူရဲ့စကားကြောင့်လက်မျက်စိအမူအရာပြောင်းသွားပြီးရှင်ကိုကော်တယ်ဒါကတော့အရေးကြီးတဲ့ကိစ္စဖြစ်လာပြီဒီတိုင်းလွယ်လွယ်ပြောလို့မဖြစ်နိုင်ဘူးဒီညညတဲ့င်းကတိတ်ထူကြတယ်
အဖိုးလေတန်နေခမားတို့စီမံကိန်းကြီးသာအောင်မြင်သွားရင်မြန်မာနိုင်ငံပလေအဖွဲတစ်ဖွဲလုံးကုန်လုံးခြောက်ချသွားမယ်အတမန်ကျောင်းကကြုံမြင်ချိန်တောင်ယာတို့ကပြုတ်သွားနိုင်တယ်ဒါကြောင့်ကြည်တဲ့ရဲ့တံပိုးကတိတ်ကြီးမာတယ်ခမားတို့ပေးနိုင်ပါမလားကျုပ်ကတည်င်းနဲ့ပတ်သက်လာရင်တော့တစ္ဆာကတိတည်ကြည်တယ်လို့တန်ရာတန်ကြီးကိုလည်းတောင်းတတ်တယ်လူမိုက်ကြီးတေဝေါ်ကလက်မျက်စိကိုလဝတ်ဆောင်နဲ့ချိန်ရွယ်တယ်ကြောက်ကြီးကောင်လေတံမာလာကြီးလားမင်းအသက်ကိုမတက်ချင်သေးလို့တည်င်းပြောင်းဝယ်ဖို့ကြိုးစားတာကွာကိုတည်င်းကိုပြောင်းဝယ်တာတော့ဈေးကြီးကြီးပေးရမယ်ဆိုရင်တော့မဝယ်ဘူးမင်းကိုပဲမယန္နာတိုင်းပြည်ပို့ပေးလိုက်မယ်အဲ့ဒီခါမှာလက်မျက်စိကကိုချိန်ခွင်ကိုအာကိုတကြီးလန့်ကြည့်တယ်ဒီလူကြီးတွေဟာဘလူတရက်စိတ်ဝင်နေတယ်နည်းနည်းပါးပါးလိမ္မာရင်ကြီးအောင်လှုပ်ပေးပါဦးကိုချိန်ခွင်ကလက်မျက်စိကိုကြည့်ပြီးတပြင်းချလိုက်တယ်နေပါဦးမင်းရဲ့တစ္ဆာကလေးတည်ကြည့်မှုအတွက်ငါတို့ကဘလောက်ပေးပြီးတင်းကိုဝယ်ရမှာလဲ။လက်မျက်စိကမျက်လုံးများမေ့ဆင်ပြီးစဉ်းစားဟန်ပြူတယ်။ဒီတင်းကတိတ်အဖို့တန်နေဗျ။ရှော့တောင်းလို့လုံးဝမဖြစ်နိုင်ဘူး။ကျွန်တော်ကပတ်စံကိုရှော့ရှော့ပေါ့ပေါ့တောင်းရင်ခမားတို့ရဲ့ခုံတိတ်ခါကိုရှော့တတ်တယ်လို့ဖြစ်သွားမှာပေါ့။ဒါကြောင့်ငွေတထောင်မှမရရင်မချေနိုင်နိုင်ဘူး။လက်မျက်စိရဲ့စကားကြောင့်ကိုချိန်ဝင်มาလဲပြီးကြံလူများအလုံးမျက်လုံးပြူသွားပြီးအတန်ပြိုင်နဲ့တထောင်ဟုတ်လားရွှေတကြက်သားကို18ကြက်သားပေးရတဲ့အချိန်ကဖြစ်တဲ့အတွက်ငွေတထောင်များတဲ့တပြားကလွန်စွာများပြားတယ်မြို့လူမိုက်ဒေဝကြီးကဟတ်ကောင်တထောင်ဟုတ်လားများလားကြီးလားမင်းကိုယ်လေပင်ကိုကြိုးကွင်းဆော့နေရလားတိုင်းဆရာကြပြန်ကလည်းမျက်နှာရှုံမဲ့ပြီးတထောင်တော့မပေးနိုင်ဘူးမင်းကိုမပြန်လန်းကိုပဲပို့ပေးတော့မယ်အဲ့ဒီခါမှာလက်မျက်စိကလက်ခါပြားတယ်စိတ်ရှိရှိထားပါဗျာကျွန်တော်ကတည်င်းနဲ့ပတ်သက်ရင်ကြောသားရင်သားဘယ်တော့မှမခွဲခြားတတ်လို့ကျေးဇူးပြုပြီးငွေတထောင်ကိုသာပေးလိုက်ပါတော့ဗျာအဲ့ဒီခါမှာကိုချိန်ခွင်ကလက်မျက်စိကိုအိမ်နေရရကြည့်တယ်မင်းမဆိုဘူးအလုပ်ပေါ်မှာအသက်နဲ့လဲပြီးတစ္ဆာရှိမဲ့ပုံမယ်ငါတို့ကငွေတထောင်မပေးနိုင်ဘူးဆိုရင်အသက်သေခံသွားမဲ့ပုံမယ်မင်းတောင်းတဲ့ငွေတထောင်ကိုငါပေးနိုင်ပါတယ်ဒါပေမဲ့ငွေတထောင်တက်ပို့ပြီးအဖိုးတန်တဲ့အရာတခုမင်းကိုပေးခြင်းနဲ့အဲ့ဒီခါမှာလက်မျက်စိကစိတ်ဝင်စားသွားတယ်။ဘာပေးမှလဲ။အဲ့ဒီခါမှာကိုချိန်ခွင်ကစွန့်စားမှုကိုပေးမယ်။မင်းငါတို့နဲ့အတူအတမန်ကျုံးကိုလိုက်ပြီးစွန့်စားခံမဖွင့်ခြင်းဘူးလား။ဒီခွင့်ရေးဟာတသက်မှတစ်ချိန်ပေါ်တဲ့ရားထောင်ရခဲအခွင့်အရေးနော်။လက်မျက်စိကစိတ်လှုပ်ရှားစွာမျက်မှောင်ကျုံနေ။အတမန်ကျုံးကိုလိုက်ပြီးစွန့်စားခံဖွင့်ရမယ်ဟုတ်လား။အင်းစိတ်ဝင်စားစရာပဲဟိုမှာအနေရောအတော်များပါပဲကိုချိန်ခွင်ကစီကလက်တလေးကိုထုတ်ယူမိညီတယ်အနေအလွန်များတာပေါ့ကွာဒီခီးလမ်းမှာငါတို့အုပ်စုကဘဒုကြဆုံးပြီးဘဒုကြံခဲ့မလဲဆိုတာမပြောနိုင်ဘူးဘာပဲဖြစ်ဖြစ်လူတစ်ယောက်မှာစွန့်စားကန်းဆိုတာတသက်မှာတစ်ချိန်ကြုံရတာကွာရားတောင်ရခဲအခွင့်အရေးတစ်ခုကိုလက်မလို့စေချင်ဘူးလက်မျက်စိကမျက်လုံးများမေ့ဆင်ပြီးစဉ်းစားနေရမှလက်ဖြောက်တည်တယ်မုံတိုင်းထံနဲ့ပင်လေကိုဖျက်ရမယ်။ကျုံးပေါ်ကိုရောက်ရင်လဲကြောက်စရာကောင်းတဲ့ကျုံးလုံးကျုံရည်တသားတွေနဲ့ရှင်ပြန်ရမယ်။နောက်ပြီးတော့လူတယောက်ကိုမရရအောင်ခဲထုတ်ရမယ်။ဟဲဟဲပျော်စရာကြီးပဲ။လိုက်မယ်ဗျာ။ကျွန်တော်ကိုခမားတို့အုပ်စုထဲမှာအဖွဲစရင်သွင်းလိုက်ပါတော့ငွေတထောင်ကိုလည်းမယူတော့ဘူး။အဲဒီခါမှာကိုချိန်ခွင်ကသဘောကျစွာနဲ့ခေါင်းငိန်နေတယ်။မင်းကအရေးချင်းရှိပြီးပါးရည်နဲ့ရည်ရှိတယ်လို့ဆိုတော့ငါတို့ခီးမှာအများကြီးအထောက်ကူရမှာပါအခုချိန်ကစပြီးလက်မျက်စိကိုကျုပ်တို့ခီးမှာလိုက်ခွင့်ပြုလိုက်ပြီအားလုံးသဘောတူကြလားအဲ့ဒီခါမှာလူအုပ်ထဲမှာမိမလာလေးမဟင်သာကရှေ့ထွက်လာတယ်ကျမတခုပြောချင်ပါတယ်ဒီကောင်လေးဟာအင်မတန်ဆက်ဆက်ဆူဆူနိုင်ပြီးဟိုတင်းတီးဖို့ဒီတင်းဟိုဖို့လုပ်ပြီးစီဝါရှာလေးရှိတယ်ဆိုတော့ကျုံးပေါ်ကိုရောက်ရင်လေဒီချင်းကမဖြောင်းနိုင်မှာဆိုရတယ်ဒါဆိုရင်ကျမတို့ခီအတွက်အနောက်ရှက်ဖြစ်နိုင်တယ်အဲ့ဒီခါမှာကိုချိန်ခွင်ကလက်ကပြားလေဒီအတွက်မဟင်းသာပူပင်တော့ကမရောက်ပါနဲ့တချုံးကိုရောက်တာနဲ့သူ့ရဲ့အချင်းတွေအားလုံးပျောက်သွားမှာပါဘာလို့လဲဆိုတော့ကျုံးပေါ်မှာဒီလိုမျိုးလုံးဝသူမရှိတဲ့လောက်ရှာတယ်ဒီလိုလူမျိုးဟာတတ်ဆိုးမရှိဘူးကျုံးအာနာပိုင်တွေဟာလူတတ်မှုတစ်ခုဖြစ်ရင်ဟုတ်တိပတိစုံစမ်းလည်းမရှိဘူးလူတယောက်ကိုအစာဖြောက်ဖို့တိတ်လွယ်ပါတယ်လက်မျက်စိဟာကျုံးပေါ်ရောက်ရင်ဒီလိုမျိုးလုံးဝမဟုတ်ပါဘူးအဲ့ဒီခါမှာလက်မျက်စိက
မခိုးမခန့်ရည်တယ်။ကျွန်တော်ကအန်နီရဲ့လက်လုံးချားမှာပြီးလွားစော်ကစားရတာဝါသနာပါတယ်။အန်နီရဲ့ဆိုတဲ့နေရာရောက်ရင်ကျွန်တော်ရဲ့စိတ်တွေလှုပ်ရှားတက်ကြွလာတယ်။ဒါကြောင့်ကျောပေါ်ရောက်ရင်တော့အချင်းကိုခက်ခက်ခဲခဲဖြောက်ရမယ်တဲ့နဲ့။အဲ့ဒီခါမှာဒီဝေါ်ကြီးကဝင်ရောက်ပြီ။ဒီကောင်လေးဟာလူငယ်တလောက်လေလုံးထွားတဲ့ကောင်လေးပဲ။အာဒမန်ကျုံးကိုရောက်မှတင်ကန်းစာကောင်းကောင်းပေးရမယ်။ကိုယ့်တက်ကိုမနှံ့မျောရင်တော့ဆက်ဆက်ဆူဆူလှုပ်ထားအောင်ပေါ့။ကိုချိန်ခွင်ကအားလုံးကိုမျက်လုံးဝေ့ကြည့်ပြီးကဲကျုပ်တို့သွားကြဖို့အချိန်တန်ပြီ။အာယုံတက်တော့မယ်။အဲ့ဒီခါမှာမဟင်းသာကလက်ကပြတယ်။ခဏနေပါအောင်ရှင်။ကျမမှာပြောစရာစကားတစ်ခုကြံပါသေးတယ်။ဒီလမ်းမှာကျမဟာတဝူးသေးသောအမျိုးသမီးတစ်ယောက်ပါ။ဒါကြောင့်ရှင်တို့အုပ်စုတွေကကျမရဲ့ကာယအိမ်ကြီးမထီပါဘူးလို့ကတိပေးဖို့လိုတယ်။ဒါမှလည်းဒီခီလန်းကိုစိတ်အေးလက်အေးလိုက်ဝမှာပါ။သူမရဲ့စကားကြောင့်တိုင်းဆရာကြီးကြပြန်ကမျက်နှာရှုံ့မဲ့သွားတယ်။ခမရပါသာနှစ်သမီးလောက်ပဲချော်မော်နေပါစေ။ကျုပ်တို့ကတော့စိတ်ဝင်စားဘူး။အေးအေးဆေးဆေးစိတ်ချမ်းသာလက်ချမ်းသာနဲ့နေချင်လို့လူပြိုကြီးလုံနေတာ။အဲ့ဒီခါမှာဒီဟောကြီးကလည်းမဟင်းသာကိုကြည့်တယ်။ခမရကသာမမြူဆွဲဘူးဆိုရင်ဒါမျိုးပြစ်စရာအကြောင်းမရှိပါဘူး။ဟဲဟဲယောက်ျားတွေအများကြီးပါလေလမ်းမှာမနေတတ်မထိုင်တတ်ရင်ကျုပ်တို့ကိုအဆိုးမဆိုးနဲ့အဲ့ဒီခါမှာမဟင်းသာရဲ့မျက်နှာမဲခနေဖြစ်သွားတယ်။ဘာစကားပြောတာလဲ။ကျမလော်ဝါကပါမရေးဘူးနော်။ကိုချိန်ခွင်ကအားလုံးကိုလက်ခပြတယ်။တော်ပါတော့ဗျာမဟင်းသာမင်းကလေးဖြစ်တဲ့အတွက်ဒီစကားပြောတင်ပါတယ်ချုပ်တို့အားလုံးမဟင်းသာကိုနှမလေးတစ်ယောက်လိုဝိုင်းဝန်းဆောင်ရှောက်ဖို့တင်ပါတယ်ပြီးတဲ့အခါမှာကိုချင်ခွင်ကဥဆောင်ပြီးအိမ်ဟိုဟောင်းကြီးတဲမှာထွာလာခဲ့ကြတယ်မနက်နေရောင်လာစပြုတ်နေပြီဖြစ်တယ်၎င်းတို့အုပ်စုကငမိုးရိတ်ချောင်းရိုးတိုင်းရှောက်သွားကြပြီးအတန်ကြတဲ့အခါကန်းဆက်တနေရာမှာဆိုက်ကတ်ထားတဲ့တမန်ကြီးတစ်စီးကိုတွေ့ရတယ်။တမန်ကြီးရဲ့နဘေးမှာအနည်းအောင်စလုံးများဖြင့်တိုင်းကျော်သူလို့ခေါ်တဲ့စလုံးကိုရေးသားထားတယ်။ကိုချင်ခွင်ကတမန်နဲကိုဦးဆောင်ပြီးဝင်ရောက်သွားတယ်။ဒီတမန်ရဲ့ပိုင်ရှင်ကကျုပ်မေဆွေလှီတကြီးတယောက်ပါပဲ။ကျုပ်တို့ဒီတမန်ကြီးမှာပဲတရက်နဲ့လောက်နေပြီးအနမန်ကျုံးကိုတော့ဘုကိစ္စကိုစုဝေးတိုင်ပင်ကြမယ်။ခမည်းတော်အားလုံးတက်တောင့်တတနေကြပါ။ချက်ပြုတ်စားသားဖို့အတွက်ဆန်စီစားငရုတ်ချက်တော်နဲ့အသားကြောင်မျိုးမျိုးရှိတယ်။ငါတက်တာပေါင်ပေါင်းနဲ့အသားဖိုးတွေလည်းရှိတယ်အပြင်းပြေကစားဖို့အတွက်ဖဲတုံးနဲ့တရောတလက်မဲတလင်တလက်လည်းရှိတယ်မဟင်းသာကသဘောချဟန်နဲ့တခက်ခဲရည်တယ်ကိုချင်ခွင်ဟာတိတ်အမျော်မြင်ရှိတာပဲလိုအပ်တာတွေကွက်တိဖြစ်အောင်စီမံထားပေးတယ်ဒါပေမဲ့ကျမအတွက်တော့လိုအပ်တာတွေရှိနေအောင်မယ်ထင်တယ်အဲ့ဒီခါမှာကိုချင်ခွင်ကတပြင်းချတယ်မဟင်းသာတနခါလူဖို့ကြောင်းပြင်းနဲ့ရှင်မတော်တနခါတော့စွန်လေပြန်မျက်နှာချေမောက်ပေါင်တာတွေလည်းရှိပါတယ်။နောက်ပြီးတော့မဟင်းသာကြိုက်တဲ့ကွာစေးလော်လဲအပြည့်အဝစီမံထားပါဗျ။အဲ့ဒီခါမှာမဟင်းသာကဝမ်းသာအားရနဲ့ကိုချိန်ခွင်ကိုချီကျူတယ်။ဒီခါမှာဒေဝကြီးကမျက်မှောင်ကြုံတယ်။ကိုချိန်ခွင်ခမရဟာမျက်နာလိုက်တယ်ဗျာ။ချုပ်ထွက်ရောဘာတွေပါလဲ။အဲ့ဒီခါမှာကိုချိန်ခွင်ကရည်တယ်။ချုပ်ကမျက်နာမလိုက်ပါဘူးဗျာ။ခမရအတွက်အကောင်းစားအရာတစ်လုံးကိုချားပြန်အတွက်စေးတံနဲ့စေးတံတောက်စိကိုတက်သူအတွက်မြောင်းချောက်တစိလက်ဖက်ချောက်ရှောင်းမင်းအတွက်စေးပြင်းလေးတစ်ထုပ်ဆိုပြီးပြည့်ပြည့်စုံစုံစီစဉ်ထားပါတယ်ဗျာအဲဒီခါမှာ၎င်းတို့အားလုံးကကိုချိန်ခွင်ရဲ့အလိုက်တတိစီစဉ်ထားပုံကိုဝိုင်းဝန်းချီကျူတယ်အဲဒီခါမှာကိုချိန်ခွင်ကအားလုံးတက်တောင့်တတာနေကြပါဗျာကျုပ်ရန်ကုန်မြို့ထဲကိုသွားအောင်မယ်ညနေဆောင်ရင်ပြန်လာပါမယ်ပြီးတဲ့ခါမှာတမန်ပေါ်မှာဆင်းပြီးထွက်ခွာသွားတယ်ကိုချိန်ခွင်ရန်ကုန်မြို့ထဲကိုထွက်သွားလိုက်အခါ၎င်းတို့လူစုကအတီးတီးအလုံရှောက်ကြတယ်မဟင်းသာကတမန်ထဲမှာရှိတဲ့ဆန်စီစာငရုတ်ချက်တော်များကိုရှောက်ပွေပြီးငချောက်ဘဲဥချင်ဟင်းစသည့်များကိုချက်ဖြုတ်ရန်ပြင်တယ်အဲဒီခါမှာတိုင်းဆရာကိုကြပြန်ကတမန်ထိပ်မှထိုင်ပြီးစေးတံတလန့်နဲ့စိန်ခံနေတယ်ဒေဝကြီးကတမန်အတွင်းမှာရှိတဲ့အကောင်းစားအရက်ပလင်းကိုဖွင့်ပြီးတစိမ့်စိမ့်တောင်းတယ်ကပ္ပယကြီးကိုတက်သူကလည်းမြောင်းချောက်တစိမ့်လက်ပတ်ချောက်ခတ်ထားတဲ့ရေနွေးချမ်းကိုကြွေကလျားလေးနဲ့ထည့်ပြီးအရသာခံနေတယ်။မဟင်းသာက၎င်းတို့စားတော့ရန်ကြက်တော်နာတယ်။ငရုတ်သီးထောင်းနဲ့ပြီးတဲ့ခါမှာထမင်းဟင်းများချက်ပြုတ်နေတယ်။မဟင်းသာချက်ပြုတ်တဲ့ဘဲဥချင်းဟင်းကငချောက်အာလူတို့ပါဝင်ရောက်တာမကဟင်းချက်ခံနေတဲ့အခါ
ခေါရင်ကြီးမဆလာကိုနိုင်နိုင်ခတ်ထားတဲ့အခါလွန်စွာမွေးပြန့်တဲ့အနံဖြစ်ပေါ်လာပြီးပိုင်းဆာနေတဲ့လူများအတွက်ခမင်းစားတော့ရန်လက်ရခေါ်တကယ်တော့ရှိနေတယ်။ဒါကြောင့်၎င်းတို့လူစုကစေးတံရင်ွေကရအရက်ပလင်းများကိုချပြီးမဟင်းသာနေကိုရောက်လာတယ်။မဟင်းသာကသူ့မနဲ့သူဝိုင်းဝန်းကူညီခြင်းမရှိတော့လေ။ညူချူစဲမရှိပဲတံပကံများများကိုထုတ်ပြီး၎င်းတို့လူစုကိုကြွေမွေတယ်။အဲ့ဒီလူစုကမဟင်းသာချက်ပြုတ်တဲ့ဘဲဥချင်ဟင်းကိုအငမ်းမရစားတော့ပြီးအချက်ပြုတ်ကောင်းမွန်ကြောင်းချီးမွမ်းကြတယ်။မဟင်းသာကသူ့မရဲ့အချက်ပြုတ်ကိုချီးမွမ်းတဲ့အတွက်ချီးနှက်သွားတယ်။ညနေဆောင်တဲ့အခါလွန်စွာကြီးမားတဲ့ဂုံတွေအိတ်ကြီးတစ်လုံးကိုထမ်းပြီးကိုချိန်ခွင်ပြန်ရောက်လာတယ်။မဟင်းသာကကိုချိန်ခွင်ကိုစီးကြိုပြီးရှင်ထမင်းမစားရသေးဘူးနဲ့တူတယ်။ထမင်းများကိုခုတ်ကပ်ပြီးကြွေတယ်။ကိုချိန်ခွင်ကညတို့ရောက်တဲ့အခါ၎င်းတို့လူစုကိုတမန်အိုးပိုင်းတွင်ထိုင်စေပြီးအတမန်ကျုံးကိုသွားပြီးကိုတိုင်းကျော်ဆိုတဲ့သူကိုကဲ့တင်ရန်နီလန်းများတိုင်ပင်တယ်။ကိုချိန်ခွင်ကအရမန်ကျုံးကိုသွားရန်နီလန်းများတိုင်ပင်သည်ဆိုတော့လေ၎င်းတို့ကိုယ်တိုင်ကြိုတင်တွေးထောသားတဲ့နီလန်းများကို၎င်းတို့အားပြောပြခြင်းဖြစ်တယ်။ကိုချိန်ခွင်ကအားလုံးကိုကြည့်ရှုပြီးဒေဝေါ်ကြီးဟာစလုံးလူမျိုးတယောက်ဖြစ်ပြီးပင်လယ်မှာပင်နှင်းကြီးလောက်ခတ်မှုတဲ့အတွေ့အကြုံရှိတယ်ဆိုတော့အရမန်ကျုံးနဲ့ပတ်သက်ပြီးအများကြီးပြောနိုင်ပါလိမ့်မယ်။ဒါကြောင့်ဒေဝေါ်ကြီးကပဲအရမန်ကျုံးအကြောင်းရှင်းပြပါအဲ့ဒီကမှဒေဝကြီးကထိုင်ရမထပြီးပစိုးကိုပြင်ဝဲတယ်။ချုပ်ကဆလုံးလူမျိုးတယောက်ဖြစ်တဲ့အတွက်ဂျီနဲ့ရင်ပါနေတာကတော့အားလုံးကိုထွေထွေထူးထူးပြောစရာမရှိပါဘူး။ချုပ်တို့ဆလုံးတွေဟာရေမာပြောတဲ့လူတွေပဲ။နေရာတိကျမနေပဲလှိငယ်တစည်းနဲ့မျောချင်ရမျောနေထိုင်ပြီးမုံတိုင်းထန်တဲ့အချိန်ဆိုရင်တော့ကျောပင်လယ်အော်တွေမှာခိုအောင်းနေလေရှိတယ်။ရေအောက်မှာလည်းအချာကြီးနေပြီးပလင်းကောင်းနိုင်တယ်။ကျုပ်တို့ဟာကိုကိုကိုမော်ကင်းလို့ခေါ်တယ်။အထိပယ်ကတော့ပင်လယ်ထဲမှာလင်းမြုပ်နေတဲ့လူလို့အထိပယ်ရတယ်။ကျုပ်ဟာနေစဉ်ကလေးကဆလုံးတွေထဲမှာနေထိုင်ရတာနဲ့မိမျိုးကပင်နီးနီးတယောက်ရဲ့မွေးစားခြင်းခံရတယ်။အဲ့ဒီအချိန်ကစပြီးပင်လယ်ရောင်းတတ်ပညာတွေသင်ကြားခဲ့ရတယ်။ကျုပ်အရွယ်ရောက်တဲ့အခါပင်လယ်ပြင်ကိုအချိန်ချင်းဖြတ်တန်းပြီးပင်နီးနီးဖြစ်ခဲ့တယ်။ကျုပ်ဟာပင်နီးနီးဘဝနဲ့မြိတ်ကျုံးစုတွေကကျောင်းနေကောင်ကအန်ဒမန်ကျုံးဘက်ကိုလည်းအချိန်ချင်းရောက်ဘူးတယ်။အန်ဒမန်ကျုံးကိုပုံပလဲအားကျုံးလို့လည်းလူတီများတယ်။အန်ဒမန်ကျုံးဟာတကျုံးလို့လူတီများတဲ့နေရာဖြစ်ပြီးမြန်မာနဲ့အိန္ဒိယကကျုံးကြတဲ့ခံတွေကိုအန်ဒမန်ကျုံးမှာထားလိရှိတယ်။ပြောနေရင်ဒီဟောကြီးကအာချောက်လာတဲ့အတွက်ချိန်ခရထဲမှာရင်းနေတဲ့တစ်ခွက်ကိုငဲတောက်တယ်။ဒီဟောကြီးရဲ့စကားကိုနားထောင်နေသူများနဲ့မဟင်းသာကစိတ်ဝင်စားစွာနဲ့ဒါဆိုရင်အဒမန်ကျုံးဟာတကျုံးဆန်နေအတွက်ငရဲပုံပေါ်ဒေဝကြီးကခေါင်ခါတယ်။တကျုံးမှာနေတတ်ရင်ပျော်စရာကောင်းပါလေ။ကျုံးပေါ်မှာအရက်လောင်းကစားလို့ရနိုင်တယ်။ညရောက်ရင်မီးရောင်ထိတ်ထိတ်နဲ့ဖဲဝိုင်းနေရှိတယ်။ကြည်ကြည်တလောက်အပျော်ပါလေများတယ်။ကျုံးပေါ်မှာလူတစ်ယောက်ရဲ့အသက်ဟာဖက်ရွက်တရွက်လို့လူတစ်ယောက်တည်ဆုံရင်တရခန့်ရှာရတတ်ခဲ့တယ်။ကျုံးလုံးကျုံးရဲ့တသားတွေကလည်းတရခန့်ကိုဟုတ်တိပတ်တိရှာဖွေလေးမရှိဘူးအဲဒီခါမှာတိုင်းဆရာကြပြန်ကဝင်ရောက်ပြီးအဲ့ဒါဘာဖြစ်လို့လဲပြီးတကျအစိုးရကဒီကိစ္စကိုမသိဘူးလားဒေဝကြီးကတပြင်းချတယ်ပြီးတကျအစိုးရကကျွန်းသားတွေကျွန်းပေါ်မှာပျော်နေဖို့ပဲစိတ်ဝင်စားတယ်ဒါကြောင့်အရက်လောင်းကစားတွေကိုမျက်လုံးမိတ်ထားတာများတယ်ဒီထက်ပိုပြီးစိတ်ဝင်စားဖို့ကောင်းတာကတော့ပြီးတကျတွေရဲ့ပရိယေကြွချင်မှုပဲပြီးတကျတွေဟာအတမန်ကျုံးကိုနေချေကျူးစော်စင်ကဒေသခံလူမှုလေးတွေရှိတယ်။သူတို့ဟာကျုံးသားလူမှုလေးတွေကိုထိုက်ခိုက်နေနေပြီးအတမန်ကျုံးကိုသိမ်းပိုက်ခဲ့တယ်။ဒါပေမဲ့ကျုံးသားလူမှုလေးအချို့ဟာတောင်ထူထက်တဲ့တော်ကြီးထဲမှာဝင်ရောက်သွားခဲ့တယ်။အချို့ကလည်းအတမန်ကျုံးအနည်းကကျုံးသိမ်းကျုံးမလေးတွေမှာပုံအောင်နေခဲ့တယ်။ဒီတခြားတွေဟာကျုံးရဲ့အတွင်ပိုင်းမှာပုံအောင်နေတဲ့လူမှုလေးတွေကိုအစာအဆုံးနိုင်နေဖို့မစူးစားခဲ့ဘူး။ဘာဖြစ်လို့လဲဆိုတော့ကျောင်းသားလူမှုလေးတွေကိုသူတို့ရဲ့အဆောင်ချက်တွေဖြစ်ခိုင်းစေခြင်းလို့ပဲပြီးတဲ့အခါမှာအာချောက်လာတဲ့အတွက်ရေနူးချက်တစ်ခွက်ကိုငဲတောက်ပြန်တယ်။ပြီးမှဆက်လက်ပြီးကျောင်းပေါ်ကထွက်ပြေးတဲ့တရခန့်တွေဟာကျောင်းလုံးကျောင်းရဲ့တသားတွေရဲ့လက်ထဲကကန့်ကောင်းထောင်းမလို့လွမြောက်သွားပြီးကျောင်းရဲ့အတွင်ပိုင်းကိုရောက်သွားခဲ့ရင်ကျောင်းသားလူမှုလေးရဲ့လက်ချက်နဲ့အသက်ဆုံးရတာပဲ။တခါကအချင်းသားတစ်ယောက်ကိုကျောင်းသားလူမှုလေးက
အသေးမတတ်ပဲဒူတာစားပြေးစိတ်တွေရဲ့လက်ထဲမှာထားခဲ့တယ်လို့ကြားဘူးလေ။အဲ့ဒီခါမှာမဟင်းသာကအသေးရဟန်နဲ့ပခုံးတော်နဲ့လူလေးတွေကအတော်ရိုင်းဆိုင်ပြီးရက်ဆက်တာပဲနော်။ဒီဟောကြီးကခေါင်းခါတယ်။လူမှုလေးတွေကိုဒီလိုလဲပြောလို့မရဘူး။သူတို့တဲကကျင်ကျေးတိမ်ဝဲတဲ့သူတွေဟာအထမန်ကျောင်းကပြည်ထရှာအကျဉ်းထောင်နေမှာအလုပ်ဝင်လုပ်နေရပဲ။ကျောင်းသားလူမှုလေးတွေဟာအကျဉ်းသားကိုမုန်းတီးနေတဲ့အထူးကအကြောင်းရင်းကတော့အကျဉ်းသားတွေဟာပြည်ထရှာအစိုးရရဲ့စီခိုင်းချက်အရကျောင်းပေါ်မှာရှိတဲ့တစ်တော်တွေကိုခုတ်ရတယ်။ဒီလိုနဲ့တစ်တော်တွေတဖြည်းဖြည်းပြုံးတီးလာတဲ့အခါလူမှုလေးတွေအတွက်အမဲလိုက်တဲ့ area တဖြည်းဖြည်းကျင်းမြောင်လာပြီးအမဲလိုက်ရတာအခက်အခဲရှိလာတယ်။ဒါကြောင့်လူမှုလေးတွေဟာအကျဉ်းသားတွေကိုမုန်းတီးပြီးအစိလူများတွေမှုတ်ပြောင်းနေတဲ့အသက်အန္တရာယ်ကိုရန်ရှာလိရှိတယ်။တကြုံပေါ်ကထွက်ပြေးတဲ့ကျွန်းသားတွေဟာအာနာပိုင်ဒီလက်ကလွန်မြောက်ပြီးတောထဲကိုရောက်သွားလေဆိုရင်ကျွန်းသားလူမှုတွေနဲ့ထိတ်ထိတ်တွေ့ပြီးတာမှတ်ပြီးတော့ဒါကြောင့်အာနာပိုင်တွေဟာလူမှုလေးတွေကိုမျိုးပြောအောင်မနိုင်နဲ့ပဲထားခဲ့တာပဲ။တကြုံပေါ်ကထွက်ပြေးခြင်းတဲ့လူဟာလူမှုလေးတွေကိုကြောက်ပြီးမပြေးဝင်တော့ဘူး။အဲဒီခါမှာတိုင်းဆရာကြားပြန်ကတပြင်းချတယ်ကျောင်းသားတွေဟာကျောင်းပေါ်ကထွက်ပြေးဖို့ကိစ္စဟာတကယ်မလွယ်ဘူးပေါ့အဲ့ဒီခါမှာဒေဝကြီးကကောင်းနေတယ်ဟုတ်တယ်မလွယ်ဘူးကျောင်းလုံးကျောင်းကြီးတပ်ဖွဲ့ရဲ့မော်တာဟာဆက်တနေကြီးတက်ဆင်ထားတယ်ကျောင်းပန်ဝင်ချင်းမှာအချိန်ပြည့်ခင်းလည်နေတယ်ကျောင်းလုံးကျောင်းကြီးတပ်သားတွေရဲ့လက်ထဲကကန့်ကောင်းထောက်မလို့လွမြောက်လာရင်လဲမှုန်တိုင်းထန်တဲ့ပင်လယ်ပင်ကိုဖြတ်တန်းရအောင်မယ်ကျောင်းရဲ့အတွင်းပိုင်းကိုရောက်ခဲ့ရင်တော့ကျောင်းသားလူမှုလေးတွေရဲ့လက်ချက်နဲ့အတက်ထွက်ရမယ်အဲ့ဒီခါမှာမဟင်းသာကဝင်ရောက်ပြီဒါဆိုရင်ကျုံးပေါ်ကထွက်ပြေးဝင်နေသူရှိပါမလားဒီဝေါ်ကြီးကမဟင်းသာကိုကြည့်ပြီကျုံးပေါ်ကထွက်ပြေးတဲ့သူအများကြီးရှိတာပေါ့ကန့်ကောင်းထောက်မလို့အသက်မသေးပဲလွမြောက်သွားတဲ့သူကတော့အလွန်ရှားပါတယ်ပင်လယ်ပြင်မှာအသက်ဆုံးတဲ့လူလည်းရှိတယ်လွန်ခဲ့တဲ့နှစ်အနည်းငယ်ကတော့ဘိုးမန်ဆိုတဲ့လူစင်စားတယောက်ခေါင်းဆောင်ပြီးကျုံးသားတွေလွမြောက်သွားဦးတယ်ဒီချိန်ကစပြီးအာနာပိုင်တွေဟာကျုံးရဲ့လုံဆောင်ရေးကိုနှက်စားချထားခဲ့တယ်။ကျုံးဘော်ကနောက်လူတွေထွက်ပြေးဖို့အတော်မလွယ်တော့ဘူး။အဲ့ဒီခါမှာမဟင်းသာကပင်ဆက်လက်မေးပြန်တယ်။ကျုံးဘော်မှာနေရတဲ့ကျုံးသားတွေရဲ့ဘဝဟာအတော်ကြမ်းတမ်းနေတယ်နဲ့။ဒီဟောကြီးကရှင်နီးကန်းကိုငှဲ့တော့တယ်။ပြီးတဲ့ခါမှာကိုချိန်ဝင်ကဝင်ရောက်ပြီးအထမန်ကျုံးဟာအချင်းသားတွေကိုထားတဲ့ကျုံးဖြစ်ပေမဲ့မြို့အင်္ဂါရံနဲ့အညီရှိတယ်။ကျုံးပေါ်မှာဆေးရုံရှိတယ်၊ဈေးရှိတယ်၊အင်္ဂလိပ်အရာရှိတွေအတွက်ကလပ်၊ခောက်ခွင်၊တင်းနစ်ခွင်တွေလည်းရှိတယ်။အစိုးရခေဟာနဲ့ထောင်ပိုင်ကြီးလုံးလည်းရှိတယ်။အချင်းသားတွေနဲ့ထောင်မှုတန်းတွေအများဆုံးဝယ်ယူတဲ့အပါရင်ဈေးကြီးလည်းရှိတယ်။ကျုံးပေါ်မှာနေရပေမဲ့နေတဲ့ရင်ပျော်ဖို့ကောင်းပါတယ်။ဘာဖြစ်လို့လဲဆိုတော့ကျုံးပေါ်မှာငွေရှာရလွယ်တယ်အစိုးရလောက်ကိုလုံရင်လေအစိုးရကလာခပေးသေးတယ်။အဲ့ဒီခါမှာတိုင်းဆရာကြားပြန်ကတဘောကြသွားတယ်။ဟင်အစိုးရကအချင်းသားတွေကိုလာခပေးသေးတယ်။ဒါဆိုရင်ဘယ်ဆိုလို့လဲ။အဲ့ဒီခါမှာဒေဝကြီးကဝင်ရောက်ပြီးအစိုးရရဲ့အလုပ်ကိုအချင်းသားတွေကမနက်ကနေနေ့လယ်အထိနေ့တဝက်လုပ်ပေးရတယ်။ခြံတဲ့အချိန်တွေကတော့ကိုလုံချင်တဲ့အလုပ်ကိုလုပ်ပြီးငွေရှာနိုင်တယ်။တချို့မှငွေရှာရတာလွယ်တယ်လို့ငွေကုန်ဖို့လဲတိတ်လေတယ်။အရက်ပိန်းလောင်းစားတွေနဲ့ပြန်ကုန်သွားတာများပါလေ။အချင်းသားတွေဟာကျုံးပေါ်မှာအိမ်အောင်ကြရင်အစိုးရကထောက်ပံ့နေပေးပြီးအချင်းသားတွေနေထိုင်ရတဲ့ရက်ကွက်မှာနေထိုင်ခွင့်ပြုတယ်။အချင်းသားတွေဟာဇတိမရရှိရင်လည်းမြမပြီကနေခေါ်ခွင့်ရှိတယ်။မြမပြီကဇတိမရလိုက်လာလို့ရှိရင်အချင်းသားမိသားစုတွေနေထိုင်ရတဲ့ရက်ကွက်တွေကိုပြောင်းပြီးနေထိုင်အောင်မယ်အဲ့ဒီခါမှာမဟင်းသာကကောင်းတဆဆနေနေဒါဆိုရင်ပဲဆိုလို့လဲကျုံးပေါ်မှာနေပေါ်သားပဲအိမ်တော်မရှိတဲ့အချင်းသားတွေကဘယ်လိုနေရလဲအဲ့ဒီခါမှာခြေဝကြီးကဆက်လက်ပြီးအိမ်တော်မရှိတဲ့အချင်းသားတွေကအဆောင်မှာနေရတယ်အဆောင်ကိုဂွင်းနီဂွင်းကြားလို့ခေါ်တဲ့အဆောင်အမှုထမ်းတွေကအုပ်ချုပ်တယ်ဂွင်းနီဂွင်းကြားတွေဟာထောက်မှုပေးရင်ဩသာအရှိဆုံးပဲနောက်ပြီးတော့ဒေးဗီယာဆက်လို့ခေါ်တဲ့အချင်းသားလူကြီးကလည်းအောက်ချုပ်တာပဲအချင်းသားတွေဟာမနက်9နာရီကနေနေ့လယ်7နာရီအထိအစိုးရလှုပ်လှုပ်ရတယ်အစိုးရလှုပ်လှုပ်ပြီးရင်ကိုပိုင်လှုပ်လှုပ်ပြီးငွေရှာရတယ်ကျုံးပေါ်ကအဆောင်တွေမှာညာဘက်ဆိုရင်မီးတွေထိုင်ထိုင်လဲအောင်ထုံပြီးလောင်းစားဝိုင်းတွေလှုပ်ကြတယ်ခွင်းဒီခွင်းကြတွေကို
ပတ်စံပေးထားရင်ဖိဝိုင်းကိုကောင်းကောင်းကစားလို့ရတယ်။ကျုံးပေါ်မှာပျော်ရွှင်စရာဖြစ်အောင်ဘီတကျဆိုရကဖန်တီးထားတယ်။ကျုံးပေါ်မှာဖုန်ကြီးချောင်းရှိတယ်၊ဈေးတွေရှိတယ်။အချင်းသားတွေရဲ့တာသမီတွေကျုံးပေါ်မှာပညာသင်ယူနိုင်တယ်။မူလာတန်းကနေအထက်တန်းစစ်ထိပညာသင်ကြားနိုင်တယ်။ကျုံးပေါ်မှာငွေရှာရတာကောင်းတဲ့အတွက်မြန်မာနဲ့အိန္ဒိယပြည်ကအချင်းသားမဟုတ်တဲ့သူတွေဟာကျုံးပေါ်မှာလာပြီးစီဝါရှာကြတယ်။သူတို့ဟာအပါဒင်ဈေးထဲမှာဈေးရောင်းတယ်။သမင်းဆိုင်အရက်ဆိုင်ဖွင့်တယ်။ငွေကြေးအင်အားတောင့်တဲ့သူတွေကတော့ပျော်ပွဲစားရုံကြီးတွေတောင်းဖွင့်ကြတယ်။အဲဒီခါမှာမဟင်းသာကသဘောချဟန်နဲ့ရှိတယ်။ဟင်ဒါဆိုရင်ကျုံးပေါ်မှာပျော်စရာကြီးပေါ့။ကျမကကျုံးကိုသွားရမယ်ဆိုတော့ပြင်းစရာကောင်းတဲ့ကြောင်ကြီးလို့ထင်နေတာအဲ့ဒီခါမှာဂျေဝေါ်ကြီးကဆက်လာပြီကျုံးမမနေတက်ရင်နေပြောပါလေဗျာကျုံးမမရှိတဲ့လမ်းတွေကအစမြို့အင်္ဂါရံနဲ့အညီဆောက်ထားတယ်အချင်းသာဦးရီကတော့မြန်မာထက်အိန္ဒိယကပိုများတယ်အဘာရင်ဈေးထဲမှာဈေးအပေါ်ဆုံးကတော့တောဝက်သားပဲအဘာရင်ဈေးကြီးကစီကားလုံးလို့မရတဲ့ပစ္စည်းမရှိတလောက်ပဲပြီးတဲ့ခါမှာကိုချိန်ခွင်ဘက်သို့လည်ကဒီမှာကိုချိန်ခွင်ချုပ်တို့အထမံကျုံးကိုသွားဖို့အစီအစဉ်လဲပြောပြပါအောင်ဗျာအဲ့ဒီခါမှာကိုချိန်ခွင်ကထိုင်ရမှထိုင်ရလိုက်တယ်အထမံကျုံးကိုချုပ်တို့လူစုခွဲပြီးဈေးတွေတွေအတွင်းနဲ့သွားကြမယ်ကျုံးကိုရောက်ရင်လဲဈေးတွေအယူချုံပြီးတော့ကိုတိုင်းကျော်ကိုရှာဖွေပြီးကဲတင်ရောက်မယ်ဒါပေမဲ့ကျုံးပေါ်မှာဈေးတွေဖြစ်နေတော့ဒုက္ခအမျိုးမျိုးနဲ့ရင်ဆိုင်ရနိုင်တယ်ချုပ်တို့ခီးမှာမဟင်းသာကမင်းကလေးဖြစ်နေတဲ့အတွက်သူ့ကိုအားလုံးကဝိုင်းဝန်းဆောင်ရှောက်ကြရမယ်။ကျုံးပေါ်မှာတော့တဲတဲ့ရင်ဖို့ဖြစ်မျိုးစုံနဲ့ကြုံတွေ့ရမှသိကြတယ်။အန္တရာယ်လည်းအများကြီးရှိတယ်။ဒါကြောင့်ကိုယ့်စိတ်ကိုကိုယ်မနိုင်ဘူးဆိုရင်အခုကလေးကတမန်ပေါ်ကဆင်းသွားနိုင်တယ်။ဒီအတွက်ခမရတို့ကိုဘယ်သူမှအပြစ်တင်မှာမဟုတ်ဘူး။ပြီးတဲ့အခါမှာလူအားလုံးရဲ့မျက်နှာကိုစူးရှားတဲ့မျက်လုံးဖြင့်ကြည့်တယ်။အဲ့ဒီခါမှာငိန်တက်စွာနားထောင်နေတဲ့နတ်မြတ်စီကလက်မထောင်နေစောစောတုန်းကအဒမန်ကျုံးကိုသွားရမယ်ဆိုတော့စိတ်သိမ့်မပါဘူးအခုတော့ကျွန်တော်ကိုမခေါ်ဘူးဆိုရင်တောင်းအတင်းလိုက်ရမလို့ဖြစ်နေပြီကျုံးကိုသိစိတ်ဝင်စားသွားပြီကိုချိန်ခွေကဆက်လက်ပြီးလောလောဆယ်ကျုပ်တို့လူစုခွဲပြီးမြိတ်ဖက်ကိုသွားကြမယ်ဟိုရောက်မှအဒမန်ကျုံးကိုခရီးထွက်မဲ့လေတစီနဲ့လိုက်သွားရမယ်ကျုပ်တို့ဟာခရီးလမ်းမှာတယောက်နဲ့တယောက်မရင်းသီးတလို့ဟန်ဆောင်နေရမယ်ကျုံးပေါ်ရောက်ရင်တော့တယောက်နဲ့တယောက်လှိဝတ်ပြီးဆက်သွယ်ကြမယ်ခရီးလမ်းကျွန်းလိုအပ်တဲ့ငွေကြေးပမာဏကျုံးမှာပြည့်ပြည့်စုံစုံရှိတယ်ကျုံးပေါ်ရောက်မှလိုအပ်တဲ့အချက်တွေကိုဆက်သွယ်ပြီးညွှန်ကြမယ်အားလုံးတတိထားဖို့ကတော့ကျုံးပေါ်မှာတူလျော်တွေရှိတယ်သူတို့ဟာအနေချောင်ဖို့အတွက်အချင်းသားချင်းချင်းကြောက်တုံးဖို့လုံးဝဝယ်မလီဘူးဒါကြောင့်ကျုပ်တို့လမ်းခေမှာနှုတ်လုံဖို့သိအေးပါတယ်ကျုံးပေါ်ရောက်ရင်တော့ကိုနီးကိုဟန်နဲ့ဈေးတွေရောင်းဆောင်ပြီးနေကြပြီတော့အဲ့ဒီခါမှာတစ်ချိန်လုံးငြိမ်သက်စွာနားထောင်နေတဲ့ရှောင်းမင်းကကျုံးပေါ်ကအပြန်လမ်းမှာတော့ပင်လေးချောင်းကြီးကိုကျွမ်းကျင်တဲ့ဆလုံလူမျိုးကြီးဒေဝရဲ့အတက်ပညာပိုင်းကအရေးပါလိမ့်မယ်ထင်တယ်ကိုချိန်ခွင်ကခေါင်းငြိမ်နေဟုတ်တယ်ဒေဝကြီးရဲ့ကျွမ်းကျင်မှုဟာကျုပ်တို့ရဲ့အပြန်ခေးမှာအရေးပါလိမ့်မယ်ဒီလိုပဲကျန်သူအားလုံးရဲ့အရေးချင်းတွေဟာလဲကျုံးပေါ်ရောက်ရင်တော့ကိုနီးကိုဟန်နဲ့အရေးပါလာမှာပါကိုချိန်ခွင်ကနတ်မြတ်စီရဲ့နေကိုရောက်ရှိလာပြီးပခုံးကိုပုတ်လိုက်တယ်ဒီလန်ခီးမှာမင်းဟာအတန်ငယ်ဆုံးပဲဒါပေမဲ့အန်ဒီအတွက်ပုံပင်တော့ကမရှိပါနဲ့ကွာငါလိုအားလုံးမင်းနဲ့မဟင်းသာကိုဝိုင်းပြီးဆောင်ရှောက်ကြမှာပါအဲ့ဒီခါမှာနတ်မြတ်စီကလက်သေးဆုပ်ပြီးကြောင်ရွံ့ဟန်မပြပဲအိုးကျွန်တော်မကြောက်တတ်ပါဘူးစွန်စားရပါဝါသနာပါလို့နတ်မြတ်စီဆိုတဲ့နာမည်တစ်လုံးရခဲ့တာပဲဟောရိကမာကြီးကိုသာဆောင်းလျှောက်ပါအဲဒီခါမှာမဟင်းသာကလုံချီကိုပြင်ဝဲတယ်ကျမလည်းစွန်စားရမှာကိုဝါသနာပါတဲ့သူပဲအားနည်းတဲ့မိန်းမသာဆိုပြီးကျမကိုအထင်မသေးစားပါနဲ့အဲဒီခါမှာကိုချိန်ခွေက၎င်းတို့အားလုံးကိုမျက်လုံးဝေ့ကြည့်တယ်ကဲညနေနေပြီဒီနေ့ညစကားပိုင်းကိုဒီနေရာမှာပဲရက်လိုက်ကြရအောင်အားလုံးအနာယူကြပါပြီးတဲ့အခါမှာ၎င်းတို့အဖွဲ့ကအိတ်ဆက်ရန်ပြင်ဆင်နေကိုချိန်ခွင်ကတမန်ကြီးပေါ်တွင်အဆအဆအရာရာချုပ်တင်ပြင်ဆင်ထားကြောင်းတွေ့ရတယ်တမန်ပေါ်မှာခေါင်းအုံးနဲ့ဆောင်များတွေ့ရတယ်မဟင်းသာကသူမရဲ့အနီးကိုလက်မျက်စိကိုခေါ်ပြီးမောင်လေးမမနာမလာအိမ်နော်မမဟာဟိုလူကြီးတွေနဲ့ကက်အိမ်လို့
မတင်တော်လိုပါ။နတ်မြတ်စီကမဟင်းသားရဲ့ဆန္ဒအရသူမရဲ့အနီးမှာကပ်ပြီးအိပ်ဆက်ရတယ်။ညနေလာတဲ့အခါတမန်ပေါ်မှာရှိတဲ့လူများအားလုံးအိပ်ပျော်သွားတော့လေ။နတ်မြတ်စီကအိပ်မပျော်နိုင်ပဲအတမန်ကျုံးကိုသွားမဲ့ခီလန်ကိုတွေးတော်နေတယ်။အဲ့ဒီအုပ်စုကကိုချိန်ခွင်ဆိုတဲ့လူကြီးကညံရင်ညံသွေးအကောင်းဆုံးဖြစ်ပြီးအရေးချင်းပြေဝသူဖြစ်တယ်။နတ်မြတ်စီကရှောင်းမင်းနဲ့ကပ္ပယကြီးကိုတက်သူတို့ရဲ့အကြောင်းကိုလည်းရခင်ကားပင်တီချွမ်းသားသူဖြစ်တဲ့အတွက်တပြင်းရှိကြီးကိုချလိုက်တယ်။ရှောင်းမင်းနဲ့ကပ္ပယကြီးကိုတက်သူဟာခေတဲ့သူတွေမဟုတ်ဘူး။ဒီလူတွေဟာတကယ့်အရေးချင်းရှိတဲ့သူတွေပဲ။သူတို့လိုလူတွေကတော့ကိုချိန်ခွင်ဆိုတဲ့လူကြီးကိုရိုးသေခံကြားနေတာတွေ့ရတယ်။ကိုချိန်ခွင်ဟာဘလို့လူလဲငါဟာလမ်းမျက်စိအမိခံထားပြီးကိုချိန်ခွေကိုမသိတာတကယ်ညံ့တာပဲကိုချိန်ခွေဟာအဒမန်ကျုံးကိုသွားမဲ့ခရီးလမ်းအတွက်အစားစားရရာချုပ်တင်ထွက်ချက်ထားပုံရတယ်သူ့မှာလိုအပ်တဲ့ငွေရေးကြေးလေးပြည့်ပြည့်စုံစုံရှိပုံရတယ်သူဟာငါတို့တစ်ဖွဲ့လုံးကိုချုပ်တင်ပြင်ဆင်ပြီးစနစ်တကျစူးစီးထားခဲ့တာပဲပြီးတဲ့ခါမှာလမ်းမျက်စိကအတန်ကြာအောင်တွေးတောနေပြီးမှအိပ်ပျော်သွားခဲ့တယ်